သားရသမီးတို့အားလုံးမင်္ဂလာပါနော်။ဒီတစ်ခါမှဆိုရင်ရောဆရာကသားရသမီးတို့ကိုအခန်း39။အခန်း39တင်ချာညီမျှချင်းနဲ့ပုံများတွင်တောင်မှစတုကံအသုံးပြုခြင်းဆိုတဲ့သင်ခန်းစာကိုတင်ချပေးသွားမှာဖြစ်ပါတယ်။ဟုတ်ပြီနော်။ကဲဟုတ်ပြီဆရာတို့ဆက်ကြည့်အောင်နော်။ကဲဒီမှာအခန်း39တင်ချာညီမျှချင်းနဲ့ပုံများတွင်နော်တောင်မှစတုကံအသုံးပြုခြင်းနော်ဒီသင်ခန်းစာကိုဆရာတို့သွားမယ်။โอเคဟုတ်ပြီအဲ့ဒီမှာကြည့်လိုက်မယ်ကြည့်လိုက်တော့ဘာပုံလေးတွေတွေ့ရတော့အဲစစ်စင်ရအောင်ရယ်နော်စစ်စင်ရစစ်စင်ဆိုတဲ့ကလေးလေးရယ်အောင်အောင်ဆိုတဲ့ကလေးလေးရယ်ကလေးညာတွေ့တယ်ဟုတ်ပြီလားเคဟုတ်ပြီအဲ့ဒီမှာသူတို့ဘာလုပ်နေကြတာတော့အဲစာအုပ်ဆိုင်မှာသူတို့တွေစာအုပ်လာဝယ်နေကြတယ်နော်เคဟုတ်ပြီသူတို့စာအုပ်လာဝယ်နေကြတယ်เคပထမဦးဆုံးဆရာကစစ်စင်နော်စစ်စင်စာအုပ်လာဝယ်တဲ့ဟာလေးကိုဆရာတို့ကြည့်ရအောင်ကဲဒီမှာစစ်စစ်မှာမူလက600ကျပ်ရှိတယ်400ကျပ်တန်စာအုပ်တအုပ်ဝယ်လိုက်တယ်900ကျပ်ကျန်တယ်ပြန်ပြောမယ်နော်စစ်စစ်မှာမူလကပိတ်ဆံ600ကျပ်ရှိတယ်နော်400ကျပ်တန်စာအုပ်တအုပ်ဝယ်လိုက်တယ်900ကျပ်ကျန်တယ်ကဲငကူရှိတာကဘယ်လိုတော့600ကျပ်အဲစုစုပေါင်း600ကျပ်ရှိတယ်မူလကနော်အဲအဲ့လိုအဲ့ဒီရှိတဲ့ထဲမှာသူကစာအုပ်ဝယ်လိုက်တယ်ဘယ်နှကျပ်တန်စာအုပ်ဝယ်လိုက်တာတော့400ကျပ်တန်စာအုပ်တအုပ်ဝယ်လိုက်တယ်ဒါလို့ဝယ်လိုက်တော့သူ့မှာဘယ်လောက်ကျန်တာတော့900ကျပ်ကျန်တယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့ကဒီမှာစစ်စစ်နော်စစ်စစ်ဈေးဝယ်တာကိုလည်းပုံနဲ့ညီများချင်းသုံးပြီးဖော်ပြမယ်ဆိုရင်လေနော်ကဲဒီမှာပုံလေးဆွဲလိုက်တယ်မြင်းတည်လို့မြင်းလေးဆွဲလိုက်မယ်ကဲမြင်းလေးဆွဲပြီးတော့ဒီကနေဒီထိကနော်မူလရှိတဲ့ပိတ်ဆံဘယ်နဲ့ရချက်လဲ600ကျပ်ကဲဟုတ်ပြီဒီကနေဒီထိကနော်400ကျပ်ပေးလိုက်တယ်ပေးလိုက်တယ်ငွေပေါ့နော်400ကျပ်ကဲပြီးတော့ဒီမှာဒီလာလေးက900ကျပ်ကျန်တယ်ဆိုတော့900ကျပ်လေးเนาะကဲအဲ့ဒါလိုဒီပုံလေးဆွဲလိုက်တယ်ဆွဲလိုက်ပြီးတော့ဒီမှာကြည့်မယ်เนาะအရင်ရှိတဲ့ပိတ်ဆံဆိုတာကမူလရှိတဲ့ပိတ်ဆံပေါ့เนาะအရင်ရှိတဲ့ပိတ်ဆံဘယ်နဲ့ကျပ်တော့အဲဒီလက်မှာ600ကျပ်ပေးလိုက်တဲ့ပိတ်ဆံကဘယ်နဲ့ကျပ်တော့အဲပေးလိုက်တဲ့ပိတ်ဆံဆိုတော့စာအုပ်ဝယ်လိုက်လို့ပေးလိုက်ရတဲ့ပိတ်ဆံကဘယ်နဲ့ကျပ်တော့400ကျပ်ဟုတ်တယ်ဒီနေရာမှာ400လေးဖြစ်မယ်ဟုတ်ပြီเนาะကဲပြီးတော့ကျန်တဲ့ပိတ်ဆံကဘယ်လောက်တော့900ကျပ်ဟုတ်တယ်ဒီမှာ900ကျပ်လေးဖြစ်လိုက်မယ်ကြောက်ပီဒီတီနားလေလားနော်ဒီမှာတတိယတောမတ်စတုကန်လေးနဲ့သုံးပြီးတော့ဒီမှာရေးလိုက်တဲ့အရင်ရှိတဲ့ပိတ်ဆံတည်းကနေပြီးတော့ပေးလိုက်တဲ့ပိတ်ဆံနောက်လိုက်တဲ့အခါမှာနော်ကျန်တဲ့ပိတ်ဆံလေးရတယ်ဟုတ်ပြီနော်အဲ့ဆိုဒီထဲမှာကဖြေရမယ့်ဟာကဒီမှာက600မူလရှိတဲ့ပိတ်ဆံနော်400ကျပ်ပေးလိုက်တယ်ကြည့်အဲ့ဒီ600ထဲကနေ400နောက်လိုက်တော့ကျန်တဲ့ပိတ်ဆံကဘယ်လိုဖြစ်သွားမှာလဲ900ကျပ်ကျန်မယ်ဟုတ်ပြီနော်ဒါဆိုရင်စစ်စစ်စောက်ဝယ်တဲ့အဲ့လိုဆရာတို့ပုံနဲ့ညီမချင်းတွေသုံးလိုက်တယ်။သမီးတို့ဖော်ပြလိုက်တဲ့အခါမှာဒီလိုလေးရှင်းရှင်းလေးရသွားမယ်။ဒါဆိုရင်နားလည်ပြီလား။ကဲနားလည်ပြီဆိုဆရာတို့နောက်တစ်ခုနော်အောင်နော်အောင်စောက်ဝယ်တဲ့ဖြစ်ဖြစ်လေးကိုဆရာတို့ကြည့်လိုက်မယ်။နော်အောင်မှာမူလက800ကျပ်ရှိတယ်။စောက်တော့ဝယ်လိုက်တာသူ့မှာ300ကျပ်ကျန်တယ်တဲ့။ကဲဟုတ်ပြီနော်။ပြန်ပြောမယ်အောင်ကမူလကဘယ်လောက်ရှိတာတော့800ကျပ်ရှိတယ်နော်။မူလ800ကျပ်ရှိတယ်။နော်စာအုပ်တအုပ်ဝယ်လိုက်တယ်တဲ့သူ့မှာဘယ်လောက်ကျန်မှာလဲတဲ့ကဲစာအုပ်တအုပ်ဝယ်လိုက်တယ်သူ့မှာဘယ်လောက်ကျန်မှာလဲသူ့မှာ300ကျပ်ကျန်တယ်ဟုတ်ပြီနော်300ကျပ်ကျန်တယ်တဲ့ကဲအဲ့ဒီမှာကြီးလိုက်တဲ့အခါမှာပယ်ရဲ့တန်ဖိုးကိုမပေးထားတာကိုကလေးသိထားမိလဲနော်သူ့မှာငကိုကပိတ်ဆင်800ရှိတယ်စာအုပ်တအုပ်ဝယ်လိုက်တယ်နော်သူ့မှာ300ကျန်တယ်ကဲစဉ်းစားကြည့်နော်ပေရာရဲ့တန်ဖိုးကိုမပေးထားဘူးတော့ဟုတ်တာဗောစာအုပ်ရဲ့တန်ဖိုးမပေးထားဘူးမလားအောင်ကမူလက800ကျပ်ရှိတယ်စာအုပ်တော့ဝယ်လိုက်တယ်300ကျပ်ကျန်တယ်ဆိုတော့ကစာအုပ်ရဲ့တန်ဖိုးကိုပေးမထားဘူးဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်အောင်ဟာလေစေဝဲတာကိုပုံနဲ့ညီမချင်းသုံးပြီးဖော်ပြရအောင်တဲ့နော်အောင်ရဲ့စေဝဲမှုကိုဆရာတို့ပုံတွေနဲ့ညီမချင်းသုံးပြီးတော့ဖော်ပြမယ်အောင်ပေးလိုက်တဲ့ပိတ်ဆံကိုဒီမှာတောက်မတ်စတုကန်သုံးပြီးတော့ညီနာချင်းရေးရမယ်ဟုတ်ပြီလားကဲဟုတ်ပြီအောင်ပေးလိုက်တဲ့ပိတ်ဆံကိုတောက်မတ်စတုကန်လေးသုံးပြီးတော့ရေးကြည့်မယ်ဆိုရင်တော့ဒီမှာပုံလေးပုံရိပ်ဆွဲကြည့်လိုက်တယ်မူလရှိတဲ့ဟာကမူလရှိတဲ့ပိတ်ဆံကဒီကနေဒီတီမူလရှိတဲ့ပိတ်ဆံ800ကျပ်ဟုတ်ပြီနော်ကဲဟုတ်ပြီဒီကနေဒီတီကနော်ပေးလိုက်တဲ့ပိတ်ဆံနော်တောက်မတ်စတုကန်ကျပ်မသိတော့ဒီမှာတောက်မတ်စတုကန်လေးလောက်လိုက်တယ်ဟုတ်ပြီနော်ဘယ်လောက်ကျန်တာလဲ300ကျပ်ကျန်တယ်ဟုတ်ပြီအဲ့ဒါဆိုအေးလို့ပဲအရင်ရှိတဲ့ပိတ်ဆံရေးလိုက်တယ်ပေးလိုက်တဲ့ပိတ်ဆံ
then no later come on Jenna Bess and Yami, Hobino. Get Hobby Yaragu, let on see where our Oba then you match in a popia de Get Hobby Sierupa, Domino Popia Damaro. Okay, Domus took and Quellito, Bido, Sieru, Popia Dome, Hobino. Get Hobby Sierra Madide, no baby Matare Ha, no Sierra Madide Ha, with Sierupa Domaro. Domus took and Quell Fatu Dome, Hobila. Get Hobby a Yishida Bess and Gabalado. She ya jar as a shia lily like day. Bilet a bassan, Yarudilla, Matibu, Matido di Mavali, Ledaro, Thomas took and only he like day. Gay hobby, Janet Bassan, Balo Jamale, Toya Chachande, Gay hobby others in two and Nina Chile, Oop and Petime. She ya no, Thomas took and ye, Toya. Hobby no, that's in no, Thomas took and don't be do, no Nina Chiyeda, Sora Balu, Lilas, Sora Kalido, Nale Daila. ဟဲဟုတ်ပြီနားလေတော့ပြီဆိုရင်ဆရာတို့ဆက်ပြီးတော့လေ့လာကြည့်အောင်ကဲဒီမှာနာမည်ခါခွေးအောင်ဘယ်လောက်ပေးလိုက်တလဲတဲ့နော်သမတ်စ်တူကန်လေးကဂိမ်းကိုဘယ်လိုရှာရမလဲတဲ့စဉ်းစားရအောင်တဲ့ကဲဒီရှေ့မှာနော်ဒီရှေ့မှာနော်ညီမချင်းလေးရေးလိုက်တယ်ရေးလိုက်ပြီးတော့နော်အောင်ကအဲ့ဒီစာအုပ်အတွက်ပတ်စံဘယ်လောက်ပေးလိုက်တာလဲဆိုတော့ဆရာတို့စဉ်းစားကြမယ်ဟုတ်ပြီနော်စဉ်းစားကြမယ်အ
me ni mia chin man twa de a ti de taw man stu kan the ma gain dui de khu bi de khu the chi ya me de ke the chi lai de tu a ke taw man stu kan the ma 300 the lai de 300 the lai taw 600 the ya ni 300 naw taw a phi ka 300 ma ya u no 300 ma ya u ba ya ma do 600 the 300 naw taw 300 ya la ma ya u ba ya ma do 900 ya de a so lo a phi ya ma de no ke na de khu no a di taw man stu kan the di kle le ya 400 the lai de ဟုတ်တယ်နော်ကဲဆရာတို့နောက်တစ်ပြီးတော့ဆရာတို့ကြည့်ရအောင်ကဲအဲ့ဒီမှာနံပါတ်၄ချိန်လိုက်မှာမောင်းမှာတဲ့ကော်လီလုံး၁၆လုံးရှိတယ်ကော်လီလုံးတချို့ထက်ရတော့လေကော်လီလုံးအားလုံးပေါင်း၂၅လုံးဖြစ်သွားတယ်လေမောင်းမောင်းကော်လီလုံးဘယ်နှလုံးထက်ရတယ်လေဟုတ်တယ်နော်အဲဒီကလေးလေးကဒီကောင်လေးလေးကဒီလေးလေးစဉ်းစားတယ်ကဲနောက်တစ်ချိန်မှဒီကမလေးလေးချိန်လိုက်မယ်ဒီကလေးမလေးလေးနော်ကဲတို့
ဒီဒါလေးကိုချီပြီးတော့96မှာချင်းတစ်ခုရေးလိုက်တဲ့အခါမှာ25ဒီအကုန်လုံးရတဲ့25ထက်နေပြီးတော့ဒီမူလရှိတဲ့ကိုလုံး16လေးကိုနှုတ်လိုက်တဲ့အခါမှာနော်ထပ်ပြီးတော့ရမယ်ကိုလီလုံး Thomas သူကန်ကွက်လေးကိုရသွားပြီဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ဒီ25ထဲ16လေးကိုနှုတ်လိုက်တော့ဘယ်လိုရသွားလဲအဲကိုဟုတ်ပြီဒါဆိုအဖြေမှန်ကဘာလို့ဖြစ်သွားမှာလဲ ဟုတ်တာပေါ့အဖြစ်မှန်ကကိုလုံးเนาะနောက်ထပ်ပြီးတော့သူကကိုလီလုံးကိုလုံးကိုထက်ရလိုက်တယ်နားလဲပြီလားဒါဆိုဒီပုံလေးကိုကြည့်ပြီးတော့ညီမချင်းရေးတဲ့နော်သဘောတဘာဝလေးကိုနားလဲပြီလားကဲဟုတ်ပြီနော်နားလဲသွားပြီဟုတ်ပြီနော်ဒါဆိုရင်နားလဲသွားပြီဆိုရင်ဆရာတို့ဒီမှာခဏနားကြားရအောင်ဟုတ်ပြီလားနော်အခန်းစကူတင်ချာညီမချင်းနေပုံများတွင်သောမစ်တုကန်အုံပြုချင်းဆိုတဲ့ အတင်ကန်းစာအပိုင်းတက်မပထမပိုင်းလို့ဆရာတို့ဒီမှာခဏနားမယ်ဟုတ်ပြီနော်ဒုတိယပိုင်းမှာကလေးတွေနဲ့ဆရာတို့ပြန်ပြီးတော့တွေးကြမယ်ဟုတ်ပြီလားဟုတ်ပြီ